ပြိုးစချိန်တာတီတယောက်ရွာလေတဲ့တဲ့ကဆိုင်အိမ်ကြီးကိုငှေ့ကြည့်ရင်းစိတ်ဝင်စားနေမိသည်ထိုအိမ်ဟောင်းကြီးသည်နှစ်ပေါင်း100ကျော်သက်တမ်းရှိပြီးမြည်သူမှနေထိုင်ခြင်းမရှိဟုရွာသားများကပြောကြသည်ညအခါတိုင်းအိမ်ကြီးမှမိကိုများထွက်သည်ဟုအသက်ကြီးသူများကရှောက်ပြောကြတော့လဲတာတီကမယုံဒီလိုနှစ်တာတီကငါဒီအိမ်ကိုမနှက်ဖြန်သွားကြည့်မယ်ခုပါဇက်ကရေရွတ်လိုက်သည်နနက်3နာရီအချိန်တာတီသည်ဆိုင်အိမ်ကြီးသို့ဝင်၍ခြေချလိုက်သည်တံပြာတင်းမှလေးပြေတစ်ချက်ဝေသွားသည်အိမ်တကားကိုတွန်းဖွင့်လိုက်စဉ်ကြက်ဟူသောအတန်လိုက်ထွက်သွားခဲ့သည်အတွင်းတွင်မှုတက်နေသောတပ်ပုံများကျူးပြက်နေသည့်ခေါင်းလောင်းဟောင်းတစ်လုံးနှင့်မိခွက်မှစီများယိုစီးကျနေသည်ထူးဆန်းသည်မှာစီများသည့်အသစ်ကဲ့သို့နေသေးခြင်းဖြစ်သည်တာတွေကဒီမှာတယောက်ရှိနေတယ်တို့လည်းတိတ်တဆိတ်ရေရွတ်နေမိသည်အိမ်ကြီးရဲ့ခေါင်တိုင်မှမိကိုများထွက်နေသည်ကိုမျက်ဝါးထင်ထင်မြင်လိုက်ရသည်အိမ်တွင်းမှတချင်းတန်ကြားရသည်ငါချစ်သူပြန်လာခဲ့ပါပြန်လာပြီပေါ့မင်းကိုငါစောင့်နေတာပြန်လာပြီပေါ့နော်အိမ်အိုရဲ့လေကားထိပ်မှာအဖြူရောင်ဝတ်တဲ့အမျိုးသမီးတဦးဆင်းလာနေသည်သူမသည်လွန်ခဲ့သောအနှစ်50ကဤအိမ်တွင်အဆုံးစီရင်ခဲ့သည့်မင်းသမီးဟောင်းဖြစ်နေသည်ထို့နောက်တာတီလုံမရဖြစ်ကအိမ်မက်ထဲမှနိုးလာခဲ့သည်နနက်မိုးလင်းသောအခါသူသည်ဆိုင်အိမ်ကြီးရှိတွင်မှောက်လျက်တွေ့ရပြီးလက်ထဲတွင်မှုတ်တက်နေသောမင်းသမီးရဲ့တပ်ပုံတစ်ပုံကင်ထားလျက်ရှိနေသည်အဲ့ဒီနောက်တာတီရုတ်တရက်ထရက်ကဆိုင်အိမ်ကြီးမှပြေးထွက်လာတော့သည်ဒီတခါတော့တာတီဆိုင်အိမ်ကြီးရဲ့အဖြစ်အပျက်တွေကိုယုံလောက်ပြီးထင်ပါရဲ့ဗျ